အီရန်နိုင်ငံ၏အမှန်တကယ်သမိုင်းပုံမြင်6မိနစ်ဖက်ကမ္ဘာပေါ်မှာသမိုင်းရှည်လျာပြီးယဉ်ကျေးမှုကြီးမားတဲ့နိုင်ငံတွေထဲမှာအီရန်နိုင်ငံဟာအထူးနေရာတစ်ခုရှိပါတယ်။အီရန်ကိုအရင်ကဖာရှီယာလို့ခေါ်ကြပြီးလူသားသမိုင်းအရာအလွန်ရှေးဟောင်းတဲ့ယဉ်ကျေးမှုတစ်ခုမွေးဖွားခဲ့တဲ့မြေတစ်ခုလည်းဖြစ်ပါတယ်။ဒီနေ့ခေတ်မှာအီရန်နိုင်ငံဟာအရှေ့အလယ်ပိုင်းဒေသမှာတည်ရှိပြီးသမိုင်းဘာသာရေးနိုင်ငံရေးတို့ကြောင့်ကမ္ဘာအနှံ့လူများအာရုံစိုက်ခံရတဲ့နိုင်ငံတစ်ခုဖြစ်လာခဲ့ပါတယ်။ဖာရှီယာအင်ပါယာရဲ့အစအီရန်ရဲ့သမိုင်းကိုပြန်ကြည့်မယ်ဆိုရင်လွန်ခဲ့တဲ့2500ကျော်နှစ်ခန့်ကိုပြန်သွားရပါတယ်။အဲ့ဒီအချိန်မှာဖာရှီယာအင်ပါယာကိုတည်ထောင်ခဲ့တဲ့မင်းကြီးတစ်ပါးရှိပါတယ်။သူ့နာမည်က Cyrus the Great ဖြစ်ပါတယ်။ Cyrus the Great ဟာသမိုင်းထဲမှာအလွန်တော်တဲ့မင်းတစ်ပါးအထိလူသိများပါတယ်။သူဟာအချိန်တော်အတွင်းမှာအင်ပါယာကြီးတစ်ခုကိုတည်ထောင်နိုင်ခဲ့ပြီးအာရှအရှေ့အလယ်ပိုင်းနဲ့ဥရောပအချို့ဒေသများအထိအုပ်ချုပ်နိုင်ခဲ့ပါတယ်။သူအုပ်ချုပ်ရေးကထူးခြားတာကတော့လူမျိုးကွဲပြားမှုတွေကိုလေးစားပြီးဘာသာရေးလွတ်လပ်ခွင့်တွေကိုပေးခဲ့တာပါ။ဒါကြောင့်သူ့ကိုတချို့သမိုင်းပညာရှင်တွေကပထမဆုံးလူအခွင့်အရေးကိုလေးစားတဲ့မင်းလို့တောင်ပြောကြပါတယ်။ဖာရှီယာအင်ပါယာဟာနောက်ပိုင်းမှာမင်းဆက်အမျိုးမျိုးပြောင်းလဲလာခဲ့ပြီးယဉ်ကျေးမှုစာပေအမှုပညာဘေဒုကာတို့မှာလည်းအလွန်တိုးတက်ခဲ့ပါတယ်။အစ္စလမ်ရောက်ရှိလာခြင်းအချိန်တွေကြာလာတဲ့အခါ900ဇာတုခတ်မှာအစ္စလမ်ဘာသာရဲ့အင်အားကအရှေ့အလယ်ပိုင်းတစ်လျှောက်ဖြန့်နှံလာခဲ့ပါတယ်။အဲ့ဒီချိန်မှာအာရပ်စစ်တပ်တွေကဖာရှီယာဒေသကိုဝင်ရောက်ပြီးအုပ်ချုပ်မှုကိုပြောင်းလဲလိုက်ကြပါတယ်။ဒီကာလကနေစပြီးအီရန်နိုင်ငံမှာအစ္စလမ်ဘာသာကအဓိကဘာသာဖြစ်လာခဲ့ပါတယ်။ဒါပေမဲ့ဖာရှီယာယဉ်ကျေးမှုကတော့ပြောင်းမသွားပါဘူး။အဲ့ဒီယဉ်ကျေးမှုဟာအစ္စလမ်ယဉ်ကျေးမှုနဲ့ပေါင်းစပ်ပြီးထူးခြားတဲ့ယဉ်ကျေးမှုတစ်ခုဖြစ်လာခဲ့ပါတယ်။စာဖေးဝတ်မင်းဆက်နေရှီအာအစ္စလမ်16ရာစုလောက်မှာစာဖေးဝတ်မင်းဆက်ကအီရန်ကိုထပ်မံတည်ထောင်ပြီးအရေးကြီးတဲ့ဆုံးဖြတ်ချက်တစ်ခုချခဲ့ပါတယ်။အဲ့ဒါကတော့ရှီယာအစ္စလမ်ကိုနိုင်ငံရဲ့တရားဝင်ဘာသာအဖြစ်သတ်မှတ်လိုက်တာပါ။ဒီဆုံးဖြတ်ချက်ကြောင့်အီရန်နိုင်ငံဟာအနီးနိုင်ငံတွေထက်ဘာသာရေးပုံစံမှာထူးခြားလာခဲ့ပါတယ်။ဒီနေ့အထိအီရန်နိုင်ငံဟာရှီအာမွတ်စလင်အများဆုံးရှိတဲ့နိုင်ငံတစ်ခုဖြစ်ပါတယ်။ဖာလဝီမင်းဆက်နေခေတ်မော်မီပြောင်းလဲမှု20ရာစုဦးဆောင်မှာအီရန်နိုင်ငံမှာနောက်ထပ်အရေးကြီးတဲ့ပြောင်းလဲမှုတစ်ခုဖြစ်ပေါ်လာပါတယ်။ရေဇာရှာဖာလဝီဆိုတဲ့စစ်တပ်အရာရှိတဦးကနိုင်ငံအာဏာကိုလက်ခံယူပြီးဖာလဝီမင်းဆက်ကိုစတင်တည်ထောင်ခဲ့ပါတယ်။သူ့ရဲ့ရည်ရွယ်ချက်ကအီရန်နိုင်ငံကိုခေတ်မော်တဲ့နိုင်ငံတစ်ခုဖြစ်လာစေခြင်းပါ။သူကလမ်းပန်းဆက်သွယ်ရေးစက်ရုံလုပ်ငန်းပညာရေးစနစ်အမျိုးသမီးအခွင့်အရေးတို့ကိုပြောင်းလဲဖို့ကြိုးစားခဲ့ပါတယ်။နောက်ပိုင်းမှာသူသားမိုဟာမက်ရေဇာရှာကအာဏာကိုဆက်ခံခဲ့ပါတယ်။ဒါပေမဲ့အနောက်နိုင်ငံပုံစံပြောင်းလဲမှုတွေကိုအချို့လူတွေကမကြိုက်ခဲ့ကြပါဘူး။ဘာသာရေးခေါင်းဆောင်တွေလူထုအချို့ကအဲ့ဒီပြောင်းလဲမှုတွေကိုစန့်ကျင်ခဲ့ကြပါတယ်။1989ခုနှစ်အစ္စလာမစ်တော်လှန်ရေး1989ခုနှစ်မှာအီရန်သမိုင်းနယ်မှာအလွန်ကြီးမားတဲ့အထီးအကျတစ်ခုဖြစ်ပေါ်လာပါတယ်။လူထုကြီးကရှားအုပ်ချုပ်ရေးကိုစန့်ကျင်ပြီးလမ်းပေါ်ထွက်ဆန္ဒပြခဲ့ကြပါတယ်။ဒီလှုပ်ရှားမှုကိုဦးဆောင်တာကအာယာတိုလောခိုမီနီဆိုတဲ့ဘာသာရေးခေါင်းဆောင်ဖြစ်ပါတယ်။နောက်ဆုံးမှာရှားကနိုင်ငံကထွက်ခွာသွားပြီးအီရန်နိုင်ငံကို Islamic Republic အဖြစ်ပြောင်းလဲလိုက်ပါတယ်။အဲဒီကာလကစပြီးအီရန်နိုင်ငံဟာဘာသာရေးအခြေခံတဲ့အုပ်ချုပ်ရေးစနစ်နဲ့လဲပတ်လာပါတယ်။အီရန်နဲ့အီရတ်စစ်ပွဲတော်လှန်ရေးဖိတဲ့နောက်1980ခုနှစ်မှာအီရန်နဲ့အိန္ဒိယနိုင်ငံဖြစ်တဲ့အီရတ်တို့ကြားစစ်ပွဲကြီးတစ်ခုဖြစ်ပွားခဲ့ပါတယ်။ဒီစစ်ပွဲဟာ10နှစ်ကြာမြင့်ပြီးနှစ်နိုင်ငံလုံးအတွက်လူအသက်များစွာဆုံးရှုံးခဲ့ရပါတယ်။ဒါပေမဲ့အီရန်နိုင်ငံကစစ်ပွဲပြီးတဲ့နောက်မှာပြန်လည်တည်ဆောက်ဖို့ကြိုးစားခဲ့ပါတယ်။ဒီနေ့အီရန်ဒီနေ့ခေတ်မှာအီရန်နိုင်ငံဟာကမ္ဘာနိုင်ငံရေးပေါ်မှာအရေးပါတဲ့နိုင်ငံတစ်ခုဖြစ်ပါတယ်။နိုင်ငံရေးစီးပွားရေးနျူကလ িয়ার တက်နော်လော်ဂျီစတဲ့အကြောင်းတွေကြောင့်ကမ္ဘာသတင်းများမှာမကြာခဏတွေ့ရတဲ့နိုင်ငံတစ်ခုဖြစ်ပါတယ်။ဒါပေမဲ့အီရန်နိုင်ငံမှာလည်းအလွန်ရှေးဟောင်းတဲ့ယဉ်ကျေးမှုအမှုပညာစာပေဘေဒုကာတွေအများကြီးရှိနေပါတယ်။အီရန်ရဲ့သမိုင်းဟာအင်ပါယာကြီးတစ်ခုမှစပြီးဘာသာရေးတော်လှန်ရေးအထိဖြောင်းလဲမှုများစွာကိုဖျက်ဆီးခဲ့တဲ့သမိုင်းရှည်ကြီးပါ။ဒါကြောင့်အီရန်ကိုနားလည်ဖို့ဆိုရင်သူတို့ရဲ့သမိုင်းကိုနားလည်ရမှာအလွန်အရေးကြီးပါတယ်